အခုဦးမင်းအွန်လိုင်းရဲ့ viewer ကတဲ့စုခံစုပ်ပြေးဖြစ်နေရဲ့တဲ့စစ်တွက်မိကုံမပြောပဲတိုက်ပုံတကားကားနဲ့ဦးမင်းအွန်လိုင်းကတော့မိတွန်းပွဲကြော်မှလုံကြုံရေးအပြည့်နဲ့ပြုံးပြီးမိတွန်းနေတာကိုမြင်အောင်ရအောင်ပါပါဘုံမူးကြီးကိုဒုတိယဘုံမူးကြီးကိုကျွန်တော်ပြောလိုက်ခင်ဗျားတို့ကလက်ရှိခံစားနေရတဲ့လူတွေကိုလွတ်လပ်စွာပြောဆိုပေါ်ပိုင်ဝင်ပေးလို့ဓမ္မစကုတော့ကတော့ကူးတာပြဿနာမရှိဘူး။အခုဘာလို့လုပ်လဲဆိုတော့ဒီ property deal လို့ဝိုင်းနေဓမ္မစကုဆရာမလေးဆိုတော့ဒါမှကြီးလာပြီးရဲ့နောက်မှာ။နောက်ဝင်မြာနာမည်ကြီးကြတဲ့အတူကျန်တာတွေပါကုန်လိုက်ကြီးလာ။ဟုတ်။အခုတော်တိုင်းရင်မှာတကယ်ခိုးတယ်လို့တော့နေလို့အပားတွေလောက်မခိုးဘူး။နေလို့အပားတွေမတရားကြီးတာတွေရောဒီကိုစားတိုက်ပြီးလိုးပါနော်။လိုးမှမသိရင်ဆက်ကြည့်ရမိုက်တော့ကတော့တလုံးတစ်ခင်း Hello အားလုံးမင်္ဂလာပါကျွန်တော်လေ official ကနေအားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်နော် KDN မနဲ့မှာတော့ကျွန်တော်တို့ကြည့်မဲ့တရင်လေးတွေကတော့နော်ကျွေတော်ကုန်းရဲ့အောင်ပွဲတရင်လေးနဲ့နော်တရင်အပြည့်စုံလေးတွေပါမယ်နောက်ပြီးကျွန်တော်နော်မြင့် online ကတရင် stress လက်ဆောင်လေးတွေ KNDF ကိုပါနေပေးလဲဆိုတာလေးကိုကျွန်တော်တို့ video အတိုးလေးကိုကြည့်ရှုရပြီးတော့နော်ငပုံးကရောနော်သူ့အပားတွေကိုဘယ်လိုမျိုးလောင်မြေထောက်မလဲဆိုတာကိုကျွန်တော်တို့ကြည့်ရှုရမှာဖြစ်ပါတယ်နော်နောက်ပြီးကျွန်တော်နော်ကိုစီနဲ့ငွေပုစီက video file လေးလည်းကျွန်တော်ကြည့်ရှုရမှာဖြစ်ပါတယ်နော် Okay ပထမအဆုံးကတော့ဒီ video file ကိုကျွန်တော်တို့ကြည့်ရှုလိုက်ကြရအောင်เนาะ။ဒီ video file ကတော့เนาะအမပင်လယ်ဖူးမှာเนาะကျွန်တော်အောင်ပွဲရပြီးတဲ့နောက်ပိုင်းကျွန်တော်ပြည်သူ့ရဲဘော်တွေကိုเนาะအမပြည်သူတွေကဝမ်းရံပြီးတော့ကြိုးဆိုတာပဲဖြစ်ပါတယ်เนาะ။လုံးဝကိုစိတ်ချင်းနဲ့အားရဖို့ကောင်းပါတယ်เนาะကြည်အောင်။တယူအောင်လုံးကနေထွက်ပြီးကြိုးဆိုတာပဲဖြစ်ပါတယ်เนาะ။ကဲတော့ထပ်တပုံတော့ကျွန်တော်တို့ GDF မှာเนาะပပကြီးကပါလှူသွားလဲဆိုတော့ကိုကျွန်တော်တို့ဆက်ကြည့်လိုက်မယ်เนาะ။ကဲ။ကဲကြည်အောင်တော့ဒီမှာအမ်ကိုမဝဲကိုရင်ဖောင်းနေတာပဲဖြစ်ပါတယ်เนาะ။ဒီထဲမှာစကွေကလေးနဲ့ရေခါလေးချပလေးတာသူတို့ကမှမကြဘဲနဲ့ကျွန်တော်တို့ရေပေါ်လေးစီမှာကြည့်ရတာပဲဖြစ်ပါတယ်နော်ကြည့်အောင်ကြည့်အောင်လေရင်ကလေးတော့ဝဲဝဲနေနော်အပေါ်ကလည်းအပေါ်လည်းကြည့်ရအောက်ကလည်းဖောက်ရတယ်နော်အမကြည့်အောင်ဘဘကနော်တရင်ကျွဲလက်ဆောင်လေးပေးထားတာပဲဖြစ်ပါတယ်နော်ကြည့်အောင်ဘူးတွေလည်းအကုန်လုံးအသက်တိုင်းပဲနော်ပေးထားတာဘောနေနေပြီးဘောနေနေပြီးနာတာလေးမိုင်းတော့မှာမိုင်းရောပဲเนาะမှာလည်းပြေဘုံနေကဲဝမ်းတာတာလိုက်တော့เนาะသူတို့ပြည်သူရဲဘော်တွေတွေ့ကြတော့เนาะမှာRPG လက်အစ်စ်တွေကြီးပဲเนาะမှာကြီးအောင် RPG လက်တစ်လုံးမှာเนาะအပြေမှာဆိုတော့တိမ့်တေးရကြော်တယ်เนาะမှာလောကကိုအတိတ်တိုင်းပဲကျွန်တော်ရရှိထားတာပဲဖြစ်ပါတယ်နော်လောကကိုစိတ်ကျင်းနဲ့အားရဖို့ကောင်းပါတယ်နော်ကဲဒါဆက်တက်ပဲနော်ကိုတာဘောလို့စီကတရင်လေးနားမထောင်ခင်ပါနော်တရင်တပုတ်လေးကျွန်တော်ဖတ်ပြရပါမယ်နော်စကိုင်းတိုင်းနဲ့ဒီပေးရင်မျိုးကိုအကျံဖတ်စစ်တက်ကနော်ယနေ့တရင်ကျွလာပြင်းနေရပိုင်းတွင်နော်လေချောင်းဖြစ်ဘုံကျဲတိုက်ခိုက်ခဲ့ကြောင်းရေဝချီပြုံးနော် People Defend Comedy ပြင်ကြရေးတာဝန်ခံထုခန့်ဆိုအမိတာကနော်ရင်ကုန်ခစ်တစ်ကိုပြောဆိုရထားတဲ့ဆိုတဲ့တရင်လေးပဲဖြစ်ပါတယ်နော်ကဲကြည်ုံကမင်းနေရလုံးကြီးရမှာနော်ခွေးတွေကတော့ဘုံကျဲသွားတယ်လို့သိရပါတယ်နော်ကဲဒါဆက်တက်ပဲကဲအားလုံးလည်းသိကြတဲ့အတိုင်းပဲနော်ဆွေတော်ကုန်းကိုကျွန်တော်အပြည့်တဲ့သိပေးရရှိထားပြီးတော့ကျွန်တော်သိရတယ်နော်ကဲတရင်အပြည့်ဆိုလေးကိုကျွန်တော်သူနှောက်ထောင်လိုက်ကြရအောင်နော်ကရင်ပြည်နယ်မြောက်ဝတီမြို့နယ်၄ကီကောမြို့တစ်အနီးကစစ်ကောင်စီရဲ့ဆွေတော်ကုန်းလက်နက်ကြီးပြူဟာတပ်စခန်းကိုတိုက်ခိုက်တိုင်းပိုက်လိုက်နိုင်တယ်လို့ကရင်အမျိုးသားအစည်းအရုံး KNU ရဲ့ပြောရေးဆိုခွင့်ရှိသူပတိုစောတော်နီက RFA ကိုအတည်ပြုပြောပါတယ်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA နဲ့မဟာမိတ်တပ်တွေကပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်ပြီးစစ်တုံးပန်းနဲ့စစ်လက်နက်ပစ္စည်းအများအပြားတွေကိုလည်းတင်စီရမိထားတယ်လို့ဆိုပါတယ်အဲ့ဒီစခန်းမှာစစ်ကောင်စီတပ်တိုင်းအင်အားရနဲ့ခြေတက်ဆွဲနေထိုင်ပြီးစခန်းတန်းစီရမှာစကောင်စီတက်ရဲ့ပြူဟာမှုနဲ့တက်တာတချို့ထွက်ပြေးလွတ်မြောက်ခဲ့တာကြောင့်လိုက်လံဖန်းစီတာနဲ့နေညင်ရှင်းလင်းရေးတွေလည်းဆက်လက်လှုပ်ဆောင်နေတယ်လို့သူကဆိုပါတယ်ကဲလောကကိုစိတ်ချင်းနဲ့အားရဖို့ကောင်းတော့နော်လောကကိုတရင်ကျွတ်လက်ဆောင်လေးပါပဲနော်အမဒီဆွေတော်ကုန်းကတော့နော်နောက်ပြီးကျတော့ရှေ့မှာလည်းထားပေးထားတယ်နော်ကဲနေဖြစ်ကုမဝဲတို့ကိုလည်းမှာ RPG အတက်အတက်လေးတွေနော်မပါကြီးကတော့လှူသွားတယ်ဆိုတာအားလုံးလည်းမြင်ကြတဲ့အတိုင်းပါပဲနော်လောကကိုစိတ်ကျင်းနဲ့အားရဖို့ကောင်းတယ်နော်ကဲဒီနှစ်ရက်သတင်းကြွက်လေးကလောကကိုစိတ်ကျင်းနဲ့အားရဖို့ကောင်းတဲ့သတင်းလေးပါပဲနော်ကဲသစ္စာထဲမှာနော်သတင်းကြွက်မှာနော်ငပုံးကဘယ်လိုမျိုးလဲလောင်မြေထားမှာလဲဘယ်လိုမျိုးလဲကြောက်လန့်နေမှာလဲဆိုတာကိုကျွန်းတို့စမ်းသပ်ထောင်လိုက်ရအောင်နော်ဆန့်ကျင်ဘက်တို့ကမြောက်ဝတီမှာဆွဲတော်ကုန်းကြာသွားတယ်ကိုစီကအခုချိန်ထိဘာအစီအမံမှမရှိသေးဘူးတဲ့အခုဦးမင်းအွန်လိုင်းရဲ့ viewer ကတဲ့စုခံစုပ်ပြေးဖြစ်နေရဲ့တဲ့ကဲကြည့်တမတော်ရဲ့စောင့်ချက်တွေလဲကုန်နေပါပြီတဲ့ဒီနေ့မြန်မာဆွေတော့လည်းနိုင်ငံတော်ကိုအာဏာနဲ့ယာလူပေါင်းစုံရယူထားပြီးဘယ်သူသေးဘယ်နေရာပါဖြစ်စစ်သားဖြစ်နေကစားစစ်ပွဲအကြောင်းတခွန်းမှမဟာတိုက်ပွဲဖြစ်တာတစ်နှစ်ပြည့်ကနေပြီမဲ့စစ်တွက်မိကုံမပြောပဲတိုက်ပုံတကားကားနဲ့ဦးမင်းအွန်လိုင်းကတော့မိတွန်းပွဲကြော်မှလုံကြုံရေးအပြည့်နဲ့ပြုံးပြီး
မိထွန်းနေတာကိုမြင်အောင်ရအောင်မှာပါတဲ့အမှန်ပဲအတိုင်းဥဒိတ်ပန်ဆင်ရတဲ့တစ္ဆာလေးချက်ကိုကာကြုံကြီးရဲ့နားနဲ့မျက်စိမှာအချိန်ပြည့်ထပ်ပန်တလေလေးကြားမြင်ပါစေတဲ့ကျွန်တော်တို့တမလို့ကြီးဘာတွေဖြစ်နေတာလဲစစ်ကိုစစ်နဲ့တူအောင်မတိုက်ရဲကြတော့ဘူးလားခင်ဗျာတဲ့ရင်းနှီးတာလို့လို့ပါဟုတ်ပြီအဲ့တော့တချို့တော့တမလို့တွေကဘုံမူးကြီးတို့ဒုတိယဘုံမူးကြီးတို့ကျွန်တော်ပြောလိုက်တယ်လောက်ပါဦးခင်ဗျားတို့ကကျုပ်ကိုခင်ဗျားကနားစရာမလိုဘူးလေ။နားရမှာကလက်ရှိကံစားနေရတဲ့လူတွေလေ။ခင်ဗျားတို့ကလက်ရှိကံစားနေရတဲ့လူတွေကိုလွတ်လပ်စွာပြောဆိုပေါ်ပိုင်ဝင်ပေးလို့လား။ဟမ်။အဲ့ဒါပြောတာ။ဒီထဲမှာစီဆောင်မှာထားတယ်လို့ပြောတာ။ခင်ဗျားတတဲ့ကလူပြောတာမဟုတ်ဘူး။ခင်ဗျားဒီကိကခင်ဗျားတို့အုံနောက်ထဲမှာခြေပဲရှိ။ဒီကိက social network ခေ public area မှာခင်ဗျားလူတိုင်းသိတယ်ခဏလို့ဂိမ်းမှထိုင်ပြီးတော့မှအချောင်းလေးအချောင်းစားတဲ့တောင်စားလေးစစ်ခွေးတွေကိုပြောတော့စစ်ထွက်တိုင်းကဲကြည့်ကျွန်တော်တော့ဒီရက်စီအချောင်းလေးကိုမလာတော့ပါဘူးเนาะဒီရက်စီအချောင်းနဲ့ပတ်သက်တာလေကျွန်တော်အခုရှိတယ်နော်ကျွန်တော်ပြောလာမှကျွန်တော်မလို့ねကျွန်တော်ဖန်ခိုင်းပါလေဖန်ပါဘာနဲ့ဖန်ခိုင်းကြလားကျွန်တော်ကတနာတယ်လို့ပြောပြီးသားခင်ဗျားလို့တလားเนาะကျွန်တော်အတန်ဝင်နေပြီကျွန်တော်ကတိုင်းနေတဲ့လူမျိုးအတွက်တကယ်အလုပ်လုပ်တာတက်မလို့နဲ့တက်မလို့သားမိသားစုအတွက်လည်းခင်ဗျားတို့ကအဲ့လိုအထက်ပိုင်းအောင်ပြီးရစောင့်ကျင့်နေခင်ဗျားတို့လုံကြည့်လိုက်ခင်ဗျားတို့ဘယ်နေရာမှာဘာလုပ်လို့ကျုပ်တို့ကုန်သိတယ်เนาะကဲဒါလေးကတော့เนาะ DSA ကနေเนาะသူ့ကိုဘယ်လိုမျိုးများပြောလိုက်လို့ဘလောက်တောင်လောင်မြိုက်နေတာလည်းမသိဘူးเนาะနောက်ပြီးကျတော့သူရှိမှဖတ်ထားတဲ့စာလေးကတော့เนาะဘောမတွေကတော့သူ့ကိုရေးပို့ထားတဲ့စာလေးပဲဖြစ်ပါတယ်เนาะကြည့်အောင်ဘောမတွေကတော့နင်းတို့အဘကိုဘလောက်တောင်မှစိုက်တော့ဘူးလဲဆိုတော့ကိုအလုံးလဲမြင်ကြရနော်အဲ့ဒါကိုမင်းတို့မြင်တယ်ဆိုတော့မင်းတို့လည်းသဘောပေါက်တင်နေပြီလို့ကျွန်တော်ပြောချင်ပါတယ်နော်ကျွန်တော်ဆက်ကြုံမင်းမင်းစီကတော့တမင်းနဲ့စာဗီရိုလေးကိုကျွန်တော်တို့ဆက်ကြည့်လိုက်မယ်နော်ဒါပေမဲ့နောက်မမြင်ဝတ်တယ်ဝတ်ပြီးတော့ကဓမ္မစကုတော့ကတော့ကူးလာပြဿနာမရှိမယ်အခုဘာကြီးလှုပ်လဲဆိုတော့ဒီ property video ဝိုင်းနဲ့ဓမ္မစကုဆရာမလေးဆိုတော့ဒါပေမဲ့ကြီးလာပြီးရနောက်မှာနောက်ဝင်မြင်ဟာနာမည်ကြီးကြတဲ့အတူကျန်တာတွေပါပုံလိုက်ကြီးလာတာအခုဝိုင်းမေးတော့အဲ့မှာအဲ့အမျိုးသမီးကနာမည်ကြီးလာကြီးလာကြီးလာရင်အခုဘယ်လောက်တိဆိုးလာလဲဆိုတော့ဟုတ်တော့ကဘာမှทำไมดิโลอ่ะไปတော့တပတ်မှာစက်ကပ်ပေါ့ဒီလိုလှန်လိုက်တော့ออกซ่าကြီးလွတ်ပြီးအဲ့တိုင်းဆက်နေတာออกซ่าဆိုတော့ဒီအောက်မှာဘီကီနီလေးနဲ့ဖြစ်သွားပြီမဲပြိုင်မဲပြိုင်ကြီးနဲ့သွားပြိုင်လိုက်ပါဟိုဘားပေါ်နေပြီးတော့ဟိုဘာခေါ်လဲဆိုတော့ဘားပေါ်နေပြီးတော့ဟိုဘီကီနီလေးနဲ့လုတ်ပြတယ်အဲ့ဒါကိုလေမီဒီယာတွေကဝိုင်းပြီးတော့အဲ့ဒါပေါ်သွားတာကိုသွားမေးတယ်မေးတော့ထပ်ပြီးတော့ပြောကြတယ်ပြောကြရင်လည်းနာမည်ကထပ်ပြီးတော့လူတွေကပါဖြစ်ကြတယ်ကြားတော့လူတွေကယွန်းတဲ့လူတွေကယွန်းနေပြီခေတ္တလေးကတော့သူတို့ဘားပေါ်တတ်တယ်ကဘာမှမအိုးလို့ပဲကြုံမမင်းကထပ်ပြီးတော့အိုးပေးနေရခြင်းပဲဖြစ်ပါတယ်နော်ကဲဒါလည်းကတော့တိုးလေးကျွန်တော်ထားပေးတာပဲဖြစ်ပါတယ်နော်ကဲဆက်တဲ့ပဲကျွန်တော်တို့နော်ငွေပွင့်နဲ့ကိုစစ်စီကဗီဒီယိုလေးကိုကျွန်တော်တို့ဆက်ကြည့်လိုက်မယ်နော်ဘာခွက်ခောက်ရမင်းလေးစပ်ပတ်ခွက်ခောက်တာဒီလိုမှဖာတယ်မဟမ်ဟမ်ဘလို့ဆိုတာဟာအော်ခွက်ခောက်လို့ပြောလို့ဆဲတာဘလို့ပြောလဲကွာဟမ်ခဏတယ်မလားအော်ခဏတယ်မလားဘလို့မဟမ်ခဏတယ်မလားတော်လိုင်းကြီးကညီကိုတွေမစော်ကားနဲ့နော်အဲ့ဒါပြောတာကိုယ်လေညီဘလို့လေညီဖီလာဟမ်ကိုခေါ်တာနေနေလို့လားဖေလိုမှာဖာတယ်မှာမင်းအောင်လိုင်းတို့ကြတော့မပြောဘူးဟမ်ဒါပဲအဖက်နဲ့တယ်မှာယုတ်ကြည့်မင်းအောင်လိုင်းဟိုဒီနေ့ထိပြောဖို့နေတတ်တာမင်းအောင်လိုင်းဘုံကျဲလို့ရှင်ဝမ်းနေချောင်းဗီဒီယိုလေးတော့မတင်ဘူးဒါပေမဲ့ထိုင်းမှာရှိတဲ့ထောက်ဖို့တွေတော့မျိုးစုံဆဲတာဂျွန်းပြောင်ဆဲတယ်ရောက်ပါလေဟိုအချောက်တွေကိုဖလက်ရောက်ဖလက်ရောက်ဖလက်ရောက်မေးဟုတ်ဆောက်ဆုံးရောင်းတာမလားကိုလိုမျိုးဗရန်တွေရောင်းတာမဟုတ်ဘူးဟမ်ဖက်ဖောက်ချုံရုံးနေတော့ကောင်းကောင်းနေနော်ဘယ်ရဗရန်မလဲဗျာကွေးပွဲသူရောင်းတယ်ဆိုတော့ဟိုကနေအောက်သေးနဲ့ဝင်လာပြီးတော့ဖက်နဲ့ညီမရှော့ဖို့ပြီးတော့ရောင်းရတာတော့ပထမမရောင်းခင်တော့ကတော့ညီမဟိုနေ့တွေလှုပ်ပြီးတော့အလုပ်တွေစမတ်ပြီးစမတ်ခါတွေယူပြီးတော့အလုပ်မပေးတော့ပေးပုံနေတော့မှအခုလာတိုင်တဲ့လူတွေတော့ရှိတယ်အဲ့လိုမျိုးဘယ်ဗရန်လဲတော်လိုင်းရလူတွေဟမ်တော်လိုင်းရလူတွေအကုန်မဖြူစင်တယ်ဟမ်အကုန်မဘယ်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 ဘလို့လိုက်ဟောင်းလားဟမ်ကိုစီကိုပြောတာကိုစီကိုကိုစီဟုတ်လားကိုစီကိုဖဲ့ကိုစီဆိုတော့တခမ်းမွေးနဲ့တရားမှလားကိုစီကိုသူကဟိုဘောမဘောမအုပ်စုရင်းနဲ့ဘောမအုပ်စုရင်းနဲ့ပေါင်းဖဲ့ရနဲ့ဖေလိုမှဖာတယ်မှမင်းအောင်လိုက်ခိုးတာကြောင့်စောက်တံမထွက်ဘူးငါလိုမှဟာလေတခါလာလဲတော်လိုင်းရလူတွေခွက်ခောက်တယ်ခွက်ခောက်တာဘလောက်ရလို့လဲခွက်ခောက်တာဘလောက်ရလဲဟမ်ဟမ်ပြီးသူကြီးကပတ်သက်ယူလာလေဟမ်ဘရဘာရေးသာယူလာမဟုတ်ဘူးလေပြောပြလိုက်ပြောပြလိုက်ကြည်ယူတဲ့ခါယူလာလေဖေလိုမှဖာတယ်မှရဲ့
လီကိုစားတိုက်ပြီးလိုးပါနော်လိုးမှမဆဲရင်ဆဲတဲ့ကြီးကမိုက်တယ်ကွာသလုံးတစ်ခဲကြီးနော်စားအောင်တိတ်ထားတာနော်ပပကွေးကွေးပြောတာနဲ့ကြက်သိန်းအောင်ထားတယ်ဗျာအေးဆိုတော့အေးစက်ပေါက်ကျုပ်ယူဒီငါလီးတလားလေကောင်းကောင်းနေနော်ဒီလိုမှလေဘယ်လိုတော့တတ်မလာနဲ့လို့နင်တို့ငါပြောတစ်တော့ပေါ့တတ်မလာနဲ့တစ်တော့ပေါ့တတ်မလာနဲ့ဟမ်ဟမ်နမယံကြီးကျင်းဖေခံလေနမကြီးကျင်းဖေခံလေဖေလိုမလီးမလို့တော်လိုင်းရဲ့လူတွေပတ်ပတ်ရှာလေဟမ်တော်လိုင်းရဲ့လူတွေကဟိုလူတိုက်ဒီလူတိုက်อืมအေးမဆိုင်နဲ့กว่าဆိုလဲမဆိုင်ငါလုံးငါမထိထိမရဘူးกว่าငါငြိမ်းနေတာတော်လိုင်းရဲ့မှာတကယ်ခိုးတယ်လူတော်နေလို့နေလို့အဘတွေလောက်မခိုးဘူးနေလို့အဘတွေကမတရားကြီးသားတွေရောနော်နော်တောင်သူလဲသမားတွေရဲ့ဟွာတွေရောအကုန်ဥပိုင်းနေနဲ့ပေါအောင်ပြီးတော့အကုန်ဟမ်ဒါလည်းไอ้เนี่ยมันน่ะอะไรไม่ชี้ดอกเนาะเอ๊ะนี่อีเนาะเพลงมาเนาะตัดมาแล้วเนาะทางตะกาเนาะนี่โกสีแซ่อ่ะเปลี่ยนน่ะเนาะเพลงมาลีโอซ้าตึกพี่รอไอ้ตะบ่าวไม่ใจเลยเปียซ้าตึกท่าแล้วนิ้วโดนหมอฮล่ะโหตะเบลเส้นน่ะหมอดอซ้าเอาตึกท่าอ่ะကဒီဖိုင်လေးကိုချီချင်အပြင်တော့ကိုစင်းနဲ့ဖရက်တဲမှာရန်ဖြစ်နေကြတယ်ဆိုတာလည်းအားလုံးလည်းတီးပြီးကြလောက်ပြီးထင်ပါတယ်နောက်ပြီးကြတော့နော်အဲ့ဒီဖရက်တဲမှာအဲ့လိုမျိုးကိုစီအကြောင်းတွေကိုနော်မာဖီးယားပါဆိုပြီးတော့ပိုင်းရရှောက်တရင်ဖွာပြီးတော့နော်ထိုင်းစကားနဲ့ပြောတဲ့နောက်ပိုင်းထိုင်းမှာနေတဲ့မြန်မာနိုင်ငံသားတွေလည်းတော်တော်လေးကိုထိသွားတယ်နော်ကိုစီကိုလည်းမင်းမြန်ခံရတယ်လို့တီးရပါတယ်နော်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ငွေဘူးကပောက်ကွဲပြီးတော့ပြောထားခြင်းပဲဖြစ်ပါတယ်နော်လုံးဝကငွေဘူးလေးစားဖို့ကောင်းတယ်နော်သူလည်းနော်ပေါ်တော့နေတာနော်ချန်ပါစစ်ကောင်စီကအာဏာသိမ်းပြီးတဲ့နောက်ပိုင်းခုချိန်ထိကြည့်ဇော်ရော့ဖက်ကိုသူထောက်ခံပြီးတော့နော်သူစိတ်ပိုင်ပါတယ်လို့အမှသူပြောနေတာဆိုတာကတော့လုံးဝကိုလေးစားဖို့ကောင်းတဲ့ငွေဘူးပါပဲနော်ပြောလိုက်တယ်ဆိုရင်လည်းကြီးကြီးကြီးပဲနော်တခင်ကြီးကဆိုတာကတော့တခင်ကြီးပါပဲနော်ကဲဒါဆက်တဲ့ဘက်ကျွန်တော်သူစီဒီမိုရီထမင်းနဲ့သူတင်ရှင်းစီကနော်ဆွေတော်ကုန်းရဲ့ကိစ္စနဲ့ပတ်သက်ပြီးတော့သူတို့တွေနော်ဘယ်လိုမျိုးတွေအတွင်းကြကြဘယ်လိုမျိုးတွေပြောသွားမှာလဲဘယ်လိုမျိုးတွေအားရဆက်တဲ့လေးတွေပေါမလဲဆိုတာကိုဆိုရင်သူအဆုံးတွေလည်းပါရှိရှိဖို့ဖိတ်ထက်မှန်ပြီးတော့ဖိတ်ခေါ်ချင်ပါတယ်နော်ဟိုအားလုံးတော့သိပြီးသားပါဒီဆွေတော်ကုန်းပါနော်ဆွေတော်ကုန်းကိစ္စဒါကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေကအပြီးတိုင်ဒါတိတ်ပိုက်နိုင်ခဲ့ပြီပေါ့နော်လက်နဲ့ခေရန်နေလည်းရတယ်ဒါကျွန်내ထုတ်ပြန်ချက်တွေတော့မတက်လာသေးဘူးတပုတ်မှတ်တမ်းနေရင်တက်လာနေတယ်ဒါအဖွဲ့တွေစီကနေတောင်းရန်ပြီးကြည်လာနေတယ်တော်တော်အားရနေပြီပေါ့နော်ဘာလို့လဲဆိုတော့ဒါကျွန်တော်သွားတိုင်းမှာအဲ့ဂုံးပေးကနေဖြတ်သွားရင်ညိုတထိုးထိုးနေသီးလားဖရုတ်တာဝါစာအကုန်ဆဲဆိုပြီးတော့မြန်မာပြောဆိုပြီးတော့ဟိုပါဖြစ်နေတာဟာအခုတော့တကယ်အထမြောက်သွားပြီပေါ့နော်ချို့စစ်တီတွေဆိုတင်တာရှိရဲ့နောက်ဆုံးတော့ဒီဆွေတော်ဂုံးပေါ်မှာချီပါနိုင်ခဲ့ပြီတကယ်ကိုဖွဲ့နေတာဗယုတ်နေပါနော်အဲ့နေရာကြီးအခုအဲ့လိုရောက်သွားတော့ကြတော့အနည်းဆုံးတော့အဲ့နေရာတဝိုက်မှာရှိတဲ့ဒေသခံပြည်သူလူထုတွေပြီးရင်ကျွန်တော်တက်ဖွဲ့တွေရဲ့တာဝန်တွေလုံးဝပော့သွားတယ်ပြီးရင်ဒေသခံတွေကိုဒုက္ခပေးတာနဲ့ဟိုတလောကဆိုဒါကြောင်းဒါလည်းနဲ့ကြီးနဲ့ပြတဲ့အခုအဲ့နှစ်လက်လုံးကိုရတယ်ဘာလဲဒီနှစ်လက်လုံးရတကယ်အားရကြကောင်းတယ်ပေါ့နော်အဲ့ဒါတွေကသူတို့ပြန်ပြီးတော့ဆောင်မဲ့ဟာတွေဖြစ်လာတော့မဟုတ်အဓိကတော့ဒေသခံတွေအတွက်တော်တော်လေးကိုပျော်ရွှင်စရာကောင်းတယ်ဆိုပြီးသိရပြီးရင်ကျွန်တော်မေးကြည့်ရဲ့အချိန်မှာပေါ့နော်ဟာဂျင်းနေဘလိုလဲအဲ့ဒေသခံတွေတော်တော်ပျော်မှာပဲပေါ့နော်နှစ်နေလိုက်၄နှစ်တို့လောက်ကြီးတဲ့အမားတဲ့ကျွန်တော်တို့အေးအေးတိုက်တဲ့အေးအဲ့အကောင်မလေးဆိုရင်ဒါသူပျော်လုံးလုံးမြေးတွေပါအကြငိုပြီးတော့ပေါ့နော်ပြီးရင်ကိုယ်ဖွဲ့တရားလဲတဲ့ဟိုအဲ့ရွာထဲမှာပေါ့နော်ပတ်ပြီးတော့အောင်ပွဲခံနေကားတွေပတ်ပြီးတော့တရားမလာရသွားပြီဆိုရအဲ့လိုမျိုးဖြစ်တချို့အိမ်တွေဆိုရင်တပြေကက်တွေပါတရားဆာအင်ရှင်းမှာထားပြီးတော့အောင်ပွဲခံအဲ့လိုမျိုးပုံစံမျိုးတွေအားဆာသိရဆိုတော့ဒါဒေသခံတွေအတွက်ကိုတော်တော်လေးကိုဒါသူတို့ကြည်နူးရတဲ့ခိုက်တံမျိုးလို့ပြောရမှာပေါ့နော်ပြီးတော့အဖွဲ့တွေအတွက်ဆိုလည်းနေ့စဉ်နဲ့အမျှဒီကုန်းကိုဒါကြောင့်တွေးခဲ့သမျှဆိုရင်တော့ဟို drone နဲ့တော့စော်လိုက် sniper နဲ့တော့ထောက်လိုက်ဒါမျိုးတော့ချက်လုတ်ခဲ့ရတဲ့ဟာအခုတော့အဲ့ဝင်တခုတော့ပေါ်သွားပြီလုံးဝအောင်မြင်မှုရပါပြီအဲ့ဒီကြောလုံးရှင်းသွားပြီဆိုတော့ဒီဟာနဲ့ပတ်သက်လို့ဒီကုန်းကဘယ်လောက်ထိရေးကြီးတယ်ပြောဘာကြောင့်ရေးကြည့်လဲဘာကြောင့်တိုက်ဖို့လိုလဲဆိုတဲ့ဟာမျိုးကိုအမြင်လေးပြောပြစီဒီကောင်ကဘယ်လောက်တိုက်ဖို့လိုရလဲဆိုတော့ညီလေးကအဲ့ဒီကောင်ကလေးခေကောပေါ့နော်ဟုတ်လေးခေကောဆိုတာကဒါဟိုတိန့်ဆိုင်နဲ့ဒီဟွာပေါ့ဂျပန်နီပွန်ဖောင်ဒေးရှင်းနဲ့သူကဟွာလုတ်ပြီးတော့มาဖွင့်ထားတာဟိုရွာတဲထားတာပေါ့နော်ရွာတဲထားတယ်သူကအဲ့ဒီရွာကသူကငင်းငင်းရွာဟုတ်ငင်းငင်းရွာပြီးရင်သူကဒီကြီးဘယ်လိုပြောရမလဲအဲနောက်ဆုံးဆိုရင် no flying zone တော့မယ်သူကဟိုတတ်မှတ်ထားတဲ့နေရာပေါ့နော် low flying zone လေကိုတို့ဒီစကားထားမှနေခဲ့တော့မှဆိုလို့ရှိရင်ကိုလည်းအဲ့ဝင်မှာပဲနေခဲ့တာဟုတ်နေခဲ့တဲ့ခါကျတော့အဲ့ခွင်မှာနေတဲ့အချိန်မှာ तू ကဒီဟိုအထက်ဌာနကိုကိုတို့အဲ့ရောကလေရင်ပြစ်မယ်ဆိုလို့ရှိရင်လေရင်ပြစ်မှတ်တွေတောင်းတယ်အဲဒီတော်လိုင်းတက်ဖွဲ့ရဲ့ဘယ်နေရာမှာစုဖွဲ့ပြီးတော့နေနိုင်လဲပေါ့နော်လေရင်ပြစ်မှတ်တွေတောင်းတယ်လေရင်ပြစ်မှတ်တွေတောင်းတဲ့အချိန်မှာ तू ကအဲ့လေခေကောလုံးဝမထည့်ခိုင်းဘူးမထည့်ခိုင်းဘူးဒါလူကြီးတွေကဒီမင်းအွန်လိုင်းတို့ကဆပြီးတော့မှ तू ကမထည့်ခိုင်းတာဒါပေမဲ့တကယ်တကယ်လေးကြားလဲကြအောင်အဲ့ဒီလေးခေကောကိုတကယ်ကြီးကြီးမားမားပြတ်မှတ်ထားပြီးတော့မှ तू อ่ะအဲ့ဒီဆွေတော်ဂုံးမှာတက်မှမူဟုတ်ဒါပေမဲ့လက်ရှိတော့ तू อ่ะမရှိတော့လက်ရှိတော့ပြောင်းသွားပြီပေါ့ तू อ่ะတခြားတနေအောင်ပြောင်းသွားပြီဘယ်ရောက်သွားလဲတော့ကိုလည်းအတိကျတော့မသိဘူးဘို
ဘုံမူချုပ်မြင်းထွန်းနိုင်ဆိုတာဟုတ်အဲအလုပ်တင်20နဲ့3ဖြစ်မှာလေဟုတ်လုပ်တင်23သူကအဲ့ခုံးမှာထိုင်ပြီးတော့မှာတော့ပရမတ်တင်ငန်းကြီးတော့မှာထိုင်တာဟုတ်ဒီလေးခေကောင်ကြီးမဖြစ်ခင်မှာတင်ငန်းကြီးတော့မှာထိုင်တယ်တင်ငန်းကြီးတော့မှာထိုင်ပြီးကမှာ तू อ่ะအဲ့တင်ငန်းကြီးတော့ကနေပြီးမှာအဲ့ဒီခွေးကုန်းကိုရွှေ့လာရွှေ့လာပြီးတော့မှာအဲ့ဒီကနေမှာ तू อ่ะထိုင်ပြီးတော့မှာကိုကဲပြီးတော့မှာအဲ့လေးခေကောင်ဂျွာကိုလေးခေကောင်ကနေတဲ့ပြည်သူတွေရဲ့အတဲနှလုံးကိုဖျက်ဆီးခဲ့တာ तू ပဲဟုတ်အဲ့ဒီဂုံပဲပေါ့နော်အဲ့ဒီဂုံပဲအဲ့ဒီဂုံကိုရောက်လာခဲ့တဲ့လူတွေမှန်သမျှကလက်ခေကောင်ကိုပြစ်တယ်ခတ်တယ်နော်ပြီးလို့ရှိရင်ဒီအောက်ကနေပြီးတော့တော်လိုင်းတက်ဖွဲ့တွေကဒီဟိုဘက်ကိုပတ်သွားလို့ရှိရင်လည်းညီတွေကကိုတို့သွားခဲ့တဲ့နေရာရသေးကူပေါ့နော်ရသေးကူဘက်ကလည်းသွားတဲ့လမ်းပေါ့နော်အိုင်လန်ဆိုလို့ရှိရင်လည်းအဲ့ဒီဟိုဘက်ပေါ့ဟိုအဲ့အောက်ကပဲဖျက်တယ်ပြီးလို့ရှိရင်ဒီဘက်ကကိုတို့ဒီဘက်မဲဝါခီးတို့ဟိုဘက်ဟိုလက်ခေကောင်တို့အဲ့ဒီမြေတားလေးမြိုင်တို့ဘာလို့ဖျက်ထွက်တဲ့လမ်းကြတော့လဲသူအဲ့ဒီအောက်ကပဲဖျက်ရတာသူအဲ့ဒီနေရာကသူကအဲဒီစုံမှတ်နေရပါတော့ဟိုဘက်ဆိုလို့ရှိရင်မဲထော်တလေးဒီဘက်ဆိုလို့ရှိရင်မဲဝါခီးအဲဟိုဘက်ဆိုလေးခေကောဒီဘက်ဆိုလို့ရှိရင်ဖလူမင်းလက်ပံအဲဒီလိုရွာပတ်ချလေရဲ့အလဲတဲ့တဲ့မှာအလဲတဲ့တဲ့မှာထိုင်ပြီးတော့အကုန်လုံးမိတာ190နည်းနဲ့အကုန်လုံးမိရဲ190နည်းနဲ့မိရဲအဲဒီလိုမျိုးသူကဟိုလောက်ထိုင်နေရပါတော့ပြီးလို့ရှိရင်သူကလေးခေကောကိုစပြီးတော့မှအဲ2021ဒီဇင်ဘာ15မှာလေးခေကောကိုစပြီးတော့မှဖျက်ဆီးခဲ့တာအဲ့ဒီအကုန်ဟုတ်အဲ့ဒီကောပြီးလို့ရှိရင်အဲ့ဒီကောင်ကပဲမဲဝါခီးကိုပျက်စီးအောင်လုပ်တယ်မေဝါကိမှာလူနေလို့မရအောင်လုပ်တယ်ပြီးရင်မဲထော်တလေးလူနေလို့မရအောင်လုပ်တယ်ပြီးလို့ရှိရင်ညီလေးဆွမ်းနာပြောတဲ့အဲပြီးခဲ့တဲ့ရက်ပိုင်းကပဲ10ရက်ဝန်းကျင်လောက်ပဲရှိသေးတယ်ဟိုဟာကိုဒီဖလူစာတင်ချောင်းကလေးတွေတော်သေးရောကလေးတွေမရှိရချင်းဖြစ်နေလို့စာတင်ချောင်းကိုတဲ့တဲ့120နည်းကလေးတွေရှိတယ်ပထမကြတဲ့အချိန်မှာဘေးနားကိုကြလို့အဲကလေးတွေကိုကြောင်းစီရချင်းမှလေးကဆွဲထုတ်သွားအချိန်မှာအဲ့ပုံတဲ့တဲ့ထက်ကြအဲ့မှာတယောက်ကြည့်တယ်အဲ့ဒီနေရာကိုပစ်တဲ့ခက်ခဲ့တယ်အိုက်ဂုံပေါ့နော်အဲ့ဒီဂုံကဒီဒေတာကန်ပြည်သူလူထုရဲ့စိတ်ထဲမှာဘလောက်ဒီနာကျင်မှုတွေရှိနေလဲဆိုတော့အိုက်ဂုံကတကယ်ကိုအကြီးမားဆုံးရန်သူပဲဒုက္ခပေးခံဒုက္ခအပေးဆုံးနေရပြီးရင်နောက်တစ်ခုကတကယ်ပိုပြီးနာကျင်တရားတစ်ခုရှိတာကဘာလဲဆိုရင်ကြီးက तू ကအဲ့ဒီမှာတည်ရင်မှုကိုတို့ဒီတည်ရင်မှုကိုစနိုက်ပါထိပါရောဟုတ်ထိပါတော့တို့ဆွဲထုတ်ဖို့လေးခေကော်ရီကနေဆွဲထုတ်ဖို့တို့မဖြစ်နိုင်တော့အချိန်မှာဗိုလ်သားပြောတဲ့ထဲမှာတော့ပါသေးရဲ့လေဟိုအမျိုးသမီးတွေကိုရှိရနေပြီးတော့ကျုံးနေချီပြီးလာခိုင်းပြီးတော့ပါအဲ့ဒီရက်မှာပဲ तू ကဒီအဲ့ခွေးကုန်းကတစ်ပင်အပေါ်မှာ तू ကအလံပြူတက်ထောင်တယ်ဩတခါဘုံပြောဘူးဟုတ်တယ်အလံပြူတက်ထောင်တယ်ပထမဆုံးအလံပြူထောင်တယ်ပထမဆုံးအလံပြူထောင်တယ်ငါတို့တွေမလုံတော့ပါဘူးဆိုတော့ပုံစံမျိုးအလံပြူထောင်တော့ဒီဘက်ကလည်းလှမ်းမြင်နေရတာဟိုခုံးကိုကြည့်လိုက်တာမြင်နေရတော့မြင်ခွင်းလည်းရှင်းတဲ့အချိန်ဆိုတော့ဒီဇင်ဘာဇန်နဝါရီဆိုတော့မြင်နေရတာဟိုမြင်နေရတော့လှမ်းကြည့်လိုက်တော့ဟာသူတို့ဘာမှမလုံတော့ဘူးဆိုတော့ပုံမှန်မျိုးနဲ့ပြလိုက်တော့ဒီဘက်ကလည်းအေးအေးဆေးဆေးဟိုပါပြည့်တဲ့အချိန်ညမှာကိုင်းတော့နော်ကိုင်းတာအဲအဲ့လိုမျိုးပေါ့အဲ့လိုအချင်းရုပ်ခဲ့တဲ့ဂုံးဖြစ်တယ်ပေါ့နော်ပြီးဒီဂုံးကိုရလိုက်ရှင်းအပြင်သူကဒီဘက်ဆုံသုံးမှဆိုလို့ရှိရင်မြောက်ရီဟုတ်ဟုတ်မြောက်ရီမှာလေးလေးတက်မှမှုရှိတယ်ကျွန်တော်ကရံဘတ်နော်တွေ့ဦးမယ်လေးလေးတက်မှမှုရှိတယ်မြောက်ရီမှာလေးလေးတက်မှမှုရှိတယ်အဲ့ဒါပြီးရင်လမ်းတစ်လျှောက်လာတော့ဘာမှမရှိတော့ဘူးအခုအဲ့ဂုံးကိုုံရှင်းဖယ်လိုက်ပြီဆိုရင်ဒီကောဘရာနေမီကြီးကအကုန်လုံးကောဘရာဗီနွန်ပေါ့နော်ချက်တင်နဲ့ချက်တင်နဲ့ပေါ့အဲ့ဒီနေမီကြီးကတစ်လျှောက်လုံးဘာမှမရှိတော့အောင်ဒါလုံးဝကင်းစင်သွားအောင်လှုပ်လိုက်နိုင်ပြီပေါ့အဲ့ဒီကနေဟိုအထက်ကိုရောက်သွားတဲ့အခါကျမှပဲအတီဘောဘူးအထက်နားကျမှပဲသူတို့ပြန်ရှိတော့မှာပေါ့ဒါကျုံုံလေးပဲကျွန်တော်တယ်တီဘောဘူးရဲ့ဟိုဘက်ကဒီဝေါ်လေးရဲ့ဒီနေရာလေးပဲဥက္ကဋ္ဌရဲ့ပေါ့တက်ရှိ CEO ကြီးပေါ့တက်ရှိ CEO ကြီးကြံနေသေးရပေါ့ဒါလည်းလာမယ်အလှည့်ရဘယ်တော့ကြမလဲမသိဘူးခေါင်းကျင်းနေသူကမဲကြတဲ့နေရာတော့သူကသူဖြစ်လာမှာပေါ့နော်ဖြစ်လာအဲ့တော့ဒီလမ်းကြောင်းကြီးကိုသူကဖြတ်တောက်နိုင်လိုက်ပြီဟုတ်ဖြတ်တောက်နိုင်လိုက်ပြီဖြစ်တဲ့အတွက်စစ်ကောင်စီကဝိုင်တွဲမှာတပါဘာမှအာကိုတည်းကမရှိတော့ဘူးပေါ့နော်ဝိုင်တွဲနဲ့ကလေရင်နဲ့လာပြီးတော့မှသူကရိတ်ခါလက်နဲ့ခရမ်းကိုဒါတော်လိုင်းတက်ဖွဲ့ပြည်သူလူထုလည်းတချို့မူဗီတွေကြည့်မိမှာပဲသူကအဲ့အထုပ်ဖြီးလိုက်လို့ရှိရင်ဘာကြီးပါလဲဆိုတော့ဒီ RPG ဘုံသီးတွေကိုအပြင်ကနေဆန်တို့ဘာတို့ဟွာတို့တွေနဲ့ရွှေဖီဦးတို့ဘာတို့နဲ့ညှက်ပြီးတော့မှမကွဲအောင်လို့ညှက်ပြီးတော့မှပြချပေးတယ်ဖိုဒီဘုံဒီပါတယ်ပြီးရင်စီလေးတဘူးနှစ်ဘူးပြီးမနီသူကြောက်လေးနဲ့ဟိုဖက်ကြမ်းလေးနဲ့ဖက်ကြမ်းလေးတစ်စီးနဲ့ဒါပေါ့နော်ဆံပြုတ်ထုတ်လေးဆံပြုတ်ထုတ်လေးနဲ့မမားနဲ့သူကဟိုဝါကတော့မမားကုမ္ပဏီကတော့ဒီအာနာသိန်းနဲ့ကာလာမှာတော်စီးပွားဖြစ်သွားတော့စီးပွားဖြစ်စစ်တပ်နဲ့ကိုတော်စီးပွားဖြစ်သွားအဲ့ဒီလိုမျိုးသူကဟိုဖြစ်ရတာဖြစ်တဲ့အတွက်ဒီဂေါ်လေးဆိုတာလေဟိုဖြတ်တော့ပြီးသားလုံးဝဖြတ်တော့ပြီးသားအဲ့တော့လုံးဝဒီကုန်းလန်းနေလုံးဝပို့လို့မရတော့ညတော့ရေလန်းလည်းမရှိဘူးအဲ့တော့ဘာလို့ရမလဲသူလေချောင်းတစ်ခုပဲအာကိုရတာအဲ့လေချောင်းကလည်းညီလေးကသုံးထုတ်ပစ်ချရင်နှစ်ထုတ်ကတော်လိုင်းကြီးတက်ဖွဲ့နေစီတစ်ထုတ်ပဲသူတို့စီရောက်တယ်အဲ့တော့သူကထမင်းသုံးလုံးစားမယ်နေရာမှာတစ်လုံးပဲစားတော့မှဆိုတော့အနေထားမျိုးဖြစ်သွားပြီအဲ့တော့ထမင်းသုံးနဲ့စားမယ်နေရာမှာတစ်နဲ့ပဲစားတော့အမင်းသုံးရစားမယ်နေရာမှာတစ်ရက်ပဲစားတော့ဖြစ်သွားပြီအဲ့တော့သုံးလစားမယ်နေရာမှာတစ်လပဲစားတော့ဆိုတဲ့ပုံစံမျိုးဖြစ်သွားတာဖြစ်တယ်အခုဒီဆွဲတော်ကုန်းလည်းဒီတိုင်းပဲကိုတက်ဖွဲ့တွေ
လုံးဝကိုထိခိုက်နင်းနာမှုမရှိအောင်လို့သူကဝိုင်းဝန်းပိတ်ဆို့ထားပြီးတော့မှသူကအချိန်ကြာအောင်သူတို့ဖြတ်တော့တယ်မနေ့ကကိုတို့ပြောခဲ့သလိုပေါ့ဒီဒီချင်းကမိုးကုန်ပြီလာပြီရေလုံးဝဖြတ်တော့လို့အကောင်းဆုံးချိန်ဟောလီဆိုလို့ရှိရင်ခုံးမှာလုံးဝရေမရှိဘူးရေတွင်တူးလို့မရဘူးဟုတ်အဲ့တော့သူကဘာဖြစ်လဲသူဘောလီမှာရေတွင်တူးလို့ရနေရာတနေရာရှိတယ်။ဒါပေမဲ့အဲ့ဒီနေရာကအများအားဖြင့်ရေမထွက်ဘူး။တကုံးလုံးသာရအောင်တော့ရေမထွက်ဘူး။နည်းနည်းပဲလူ14 5ယောက်သုံးလို့ရအဲ့ကုံးကရချီတာဟုတ်နေတာ14 5ယောက်သုံးလို့ရအောင်ထွက်တဲ့ကုံးလေးတော့ရှိ။အဲ့ဒါကတော့ဒီကင်းသုံးကာကင်းသုံးနဲ့သူကပင်မကုံးရဲ့ဂျားရဲ့ရှို့လေးထဲမှာတော့သူကအဲ့တနေရာတော့ရေတွင်လေးတူးလို့ရတယ်။ဟိုရှိတုန်းကတော့အဲ့တနေရာတော့တူးလို့ရတယ်။အဲ့လိုမျိုးပေါ့အဲ့လိုမျိုးဟိုဖြစ်တဲ့အတွက်သူတို့ဟိုတော်လိုင်းတက်ခွက်တွေကဝိုင်းဝန်းပိတ်ဆို့ပြီးတော့မှကိုယ့်ဘက်ကထိခိုက်နေတာမှမရှိအောင်ရေရိတ်ကဖြတ်ပြီးတော့မှအေးအေးဆေးဆေးအဲတော့သမင်းသုံးလုံးစားတဲ့နေရာမှာသုံးလုံးစားမှာတလုံးပဲစားသုံးနှစ်စားမှာတစ်နှစ်ပဲစားကိုကိုကျွေးမှစားရမယ်ဘွာကိုကျွေးမှစားရမယ်ဘွာကိုကျွေးတော့ပဲစားရတော့အဲ့ဒီမှာထပ်ပြီးတော့လုံးလို့ရှိရင်ရသေးတယ်သူကဝိုင်းတွဲလာပတ်ပြီးတော့မှအထုပ်ပြချခြင်းကိုယ့်ဘက်က drone တက်သွားတယ်ပြီးအဲ့ဒီအထုပ်ပေါ်ကိုတစ်ခါရုပ်မှာ drone ဘုံကြီးနဲ့အဲ့ကြောင်မှအဲ့မှာတွေ့လိုက်တယ်ကွာဟိုအပွဲလေးလေးခါကြီးဟိုဘဒူလေးဘဒူဘုံကြီးဟိုကွာနဲ့အင်ဂျင်နဲ့ဆိုပြီးတော့မှ drone နဲ့တွားခြင်းလို့ဘုနာမပြောလို့ပေါ့တခါစဉ်းစားသေးတယ်တော့အညာဘက်ကမွေဝေးတွေမာပြီးတော့လာမွေဝေးတွေမာပြီးတော့ချင်းနဲ့ထဲပြီးတော့မှ drone နဲ့လည်းအကောင်တော့တန်းပြချပဲပြချလို့လေလူကြီးရတားရမလုပ်ပါနဲ့ကွာလို့ဆိုတယ်အဲ့ဒါဒီဒီကောင်တွေကိုကြိုက်တာတော်သေးတယ်လို့ဆိုနောက်ပိုင်းမျိုးပွားပြီးတော့သားတွေပေါက်လာရင်ငါတို့ပြည်သူလူထုကိုကြိုက်နေပါအောင်မယ်ဆိုလို့ကမလုပ်ပဲထားတာလေဘုန်းမွေဝေးနဲ့ဒီကောင်တွေကို drone နဲ့တွားခြင်းတဲ့သူလူဘဒူနဲ့ဟုတ်တယ်တော်ကြဲရပါလေအဲ့လိုပဲဒီကောင်လေးတထုပ်ပြချလိုက်ပြီစခန်းအပြင်ကြောက်ဝိုင်းတော့ကိုယ်ကြီးကောက်မယ်ဟုတ်တယ်စခန်းထဲကြောက်ဝိုင်း drone တက်ပြီးတာနဲ့ဖြတ်စီပါပြီးတော့အပေါ်ကနေ drone ပုံကြီးနဲ့တော်ကြဲလိုက်ရင်ဒီကောင်လေးသုံးနှန်းစားဟိုတနက်စားမယ်နေရာမှာတော့မစားတော့ဘူးမစားတော့ဘူးเนาะဒီလိုမျိုးဖြစ်သွားတာဖြစ်တယ်အဲ့တော့တဖြည်းဖြည်းတဖြည်းဖြည်းနဲ့ဟုတ်တယ်သူကအချိန်တိုတွင်းမှာဝုန်းကနေတိုက်လိုက်ပြီးတော့မှကိုယ်လက်ထက်ရလိုက်တယ်ပြီးတော့ဟောဝုန်းသူပြန်လာပြီးလှုပ်တော့ပြန်ပါသွားတယ်ဆိုတာလည်းစားရင်တစိမ့်နဲ့အေးအေးဆေးဆေးငင်းငင်းညောင်ညောင်လေးသွားပြီးကမှအပိုင်ရမှကိုယ်ယူလိုက်တယ်ပြန်လုံးဝပြန်မပေးတော့ဘူးဆိုတော့စနစ်ကတော့အခုလုတ်သွားတာဟာတော့တော်တော်ကောင်းနေလို့မြင်ရတာပေါ့အဲ့တော့ तू ကဒီနေရာက check point ဖြစ်တယ်အဲ့တော့မြောက်ဒီကမြောက်ဒီကလည်း तू ကဝင်ဆက်ပြတ်နေပြီဟိုဘက်ကတင်ကန်းကြီးတော်မှာတင်းနေလေကြားနေရတယ်တင်ကန်းကြီးတော်မှာကိုတက်ဖွဲ့ထိုင်ထိုင်ထားတယ်ဟုတ်တယ်ပြီးဟိုအလန်းဝေးกว่าတဲ့ကွန်ကရစ်မှာပဲသူတို့ချက်ကောင်ကြီးရှိတော့အဲ့တော့ကွန်ကရစ်မှာတစ်ဖွဲ့ရှိမယ်မြောက်ဒီမှာတစ်ဖွဲ့ရှိမယ်ဝေါ်လီမှာတစ်ဖွဲ့ရှိမယ်တနေရာနဲ့တနေရာလမ်းလျှောက်သွားရင်တော့အခုဟိုအော်ဒီယာတက်လာလို့ငားလာနေတော့မရောက်နိုင်သေးဘူးကွာဒီလိုမျိုးဖြစ်နေလို့ဒီမြောက်ဒီကလည်းဝေါ်လီကိုတွားပြီးတော့စစ်ကူနိုင်နေတာအကြောင်းမရှိတော့ဘူးအဲ့တော့ဒီဝေါ်လီဗျူဟာတီးတန့်ကြံပြီးတော့မှဒီကလည်းတိတ်မကြခင်အခုလည်းဗျူဟာမှုထိုင်တဲ့ကိုကဲတဲ့နေရာဖြစ်တယ်အဲ့တော့တက်မမှုကိုကဲတဲ့နေရာတိုင်မှုကိုကဲတဲ့နေရာတွေတော့မှပဲတော်လိုင်းတက်ဖွဲ့တွေကအေးအေးဆေးဆေးနဲ့လက်ရင်ရင်လေးလှုပ်ပြနိုင်တာဖြစ်တယ်ကြံတဲ့နေရာတွေလည်းမကြမီလာမီမျော်လို့ပဲပြောကျင်တာပေါ့နော်ပြောရအောင်ပါပေါ့ပြီးရင်ဒါဂုံးရဲ့အခြေအနေကြည့်မယ်ဆိုလဲဟိုဂုံးဂုံးလို့သာပြောနေတကယ်တမ်းတော့ဒါဂျောဆက်ကြီးနော်ဟုတ်တယ်ဂုံးက3ခုပြင်အမြောက်ရဲ့ပင်မဂုံးရဲ့ကာကင်းရဲ့3ခုကြီးအဆက်ပေါ့နော်အင်အားအနေနဲ့ကြည့်မယ်ဆိုလဲအင်အားတရာကျော်လောက်ရှိတဲ့ဟာမျိုးပြီးတော့ကျတော့ကိုယ့်အဖွဲ့တွေရဲ့နေ့စဉ်ဒုက္ခပေးမှုတွေကိုဒီကောင်တွေတော်တော်ကြီးကိုဒါခံစားခဲ့ရတာအိုးတနည်းအားဆိုရင်ဘယ် drone နဲ့တော့ကြဲလိုက်ကိုယ့်အဖွဲ့တွေလည်းတခါတည်းကြာပြောချင်တာပေါ့နော်နေရာတိကျလေးတိချလေးမေးပြီးမှကျဲကြပါပါပေါ့နော်ဗျော်ဦးနေတဲ့နေရာဆိုရင်ကင်ထုတ်လိုက်တာလက်တိုင်ပြီးဘူးဆိုအမှန်ဆိုအများကြီးရမှာနော်အများကြီးရမှာဒါပေမဲ့အဲ့ဟာတွေနေပါသွားလို့လေဒီကောင်တွေအခုလိုမျိုးဒါဟိုလွယ်လွယ်ကူကူနဲ့လက်မြောက်ရှုံးပြလက်ရတယ်ပေါ့နော်ကြာရှုံးသွားတယ်ဆိုပြီးတော့ဒါအသက်မရပါပဲဘာဖြစ်ဖြစ်အကောင်းပဲပေါ့နော်ဘယ်လိုပဲဖြစ်ကိုယ့်ဘက်ကတက်ဖွဲ့တွေလုံးဝထိခိုက်တင်တာမို့အနည်းဆုံးနဲ့အဲ့ဂုံးရဲ့အခြေအနေကိုဒါကျွန်တော်တို့ပုစောကောဗီဒီယိုဖိုင်တွေပြတဲ့အချိန်မှာလဲအားရကြကောင်းတယ်ပေါ့နော်နေ့တိုင်းမှာသွားပြီးတော့ကျင်းနေတာဖြစ်တဲ့အတွက်ဂုံးပေါ်မှာရှိမြဆောက်ဦးလေးပြစ်ကျင်းနေပေါ့နော်ဟိုလုံးဝစုတ်ပြတ်တက်ချိန်မွားပြီးတော့အခုဆိုလည်းဒါဗီဒီယိုဖိုင်တွေထွက်လာတော့အားရစရာကြီးပေါ့နော်အာတကယ်တန်းသာကိုယ့်အဖွဲ့နဲ့တက်လုံးပြီးတော့တကယ်စကနေရတာအဲ့လိုလုပ်မယ်ဆိုရင်ထိခိုက်တွေများပြီးတော့အဲ့လောက်တောင်မှရချင်မှရပါဗလားလို့တော့တွေးမိရပေါ့နော်ဘာဖြစ်လို့လဲဆိုတော့သူတို့စီမှာအခုဖြစ်သွားတဲ့ပုံစံစိတ်တက်တွေကစအရင်ပြက်စီးသွားတာပေါ့နော်ချိုးအဖွဲ့တွေကချိုးအဖွဲ့အကုန်လုံးอ่ะပေါ့နော်ဒီတဲရနဲ့ဟိုတဲကိုသွားမယ်ဆိုပြေးကြအောင်ပြေးကြအောင်နော်ပြီးရင်ဒါဟိုဟာဒီအစအမဲဟိုဟာဆက်ရှိစအမဲလေးအဲအဲ့ဒါနဲ့ကပြီးတော့လုံးဝသူတို့မမြင်အောင်သူတို့လိုက်ပြီးစနိုက်ပါနဲ့ချိန်လို့မရအောင်အဲ့လိုမျိုးပုံစံမျိုးတွေအစလုံနေရတဲ့အနေအထားမျိုးကနေအခုလက်ရှိတောင်ဆုံးတော့ဒီကောင်ကလုံးဝဆိုးအောင်သွားတဲ့အနေအထားဆိုတာဒါတကယ်ကိုအားရစရာကောင်းတယ်နောက်ထပ်အားရစရာတော့ဟိုကဒေသခံပြည်သူတွေအတွက်ဒါလွတ်လပ်ဒါဒီနေရာမှာသွားလာဒါတူတူဆိုက်စားမှာပဲဖြစ်ပြိုးစားမှာပဲအကုန်လုံးလုပ်လို့ရတယ်လို့ကိုတက်ဖွဲ့တွေအနေနဲ့လည်းဒီနေရာကနေပြီးတော့လုံးဝနောက်ဆက်ဒါစီကင်းကင်းနဲ့လိုတဲ့နေရာကိုလိုချက်ချင်းသွားလို့ရတဲ့နေသားဖြစ်သွားပြီပေါ့နော်။ရင်တော့ဆိုကျွန်တော်တို့တောင်ပြောသေးရဲ့။အဲ့ဒါကွာអော်ရမယ်လေးတဲ့អော်မယ်ပေါ့နော်။လှမ်းပြစ်တော့လည်းပြေးကြတာပေါ့။အမြဲတမ်းလှမ်းပြစ်နေကြပါပေါ့နော်။ဒီကောင်တွေကမြင်တာနဲ့ကားမြင်ကားလှမ်းပြစ်တယ်။လူမြင်လူလှမ်းပြစ်တယ်ဆိုင်ကယ်မြင်ဆိုင်ကယ်ပြစ်တယ်။အဲ့လိုမျိုးလိုက်ပြီးတော့ဒုက္ခပေးနေတဲ့
ဒီကုန်းကိုအခုလိုမျိုးရလိုက်တော့ဒါကျွန်တော်ဘက်ကတကယ်ကိုအားရစရာကောင်းတယ်ပေါ့နော်နောက်ထပ်အားရစရာတရင်နေလဲအများကြီးရှိသေးတယ်ဒါဘုံလည်းသိပါဦးနော်အဲကျွန်တော်လည်းဒီဥစားနဲ့ပတ်သက်ပြီးထပ်ပြီးတော့ကျွန်တော်တကယ်လှုပ်ရှားပေးပါမယ်လှုပ်ရှားပေးပါမယ်ဆိုတော့တကယ်အားရစရာကောင်းတဲ့အကြောင်းအရာတွေချက်လက်တွေအများကြီးရှိသေးရဲ့ပြီးရင်ချွတ်ဖြူပါလေဆိုရင်အခုဆိုရင်တက်တက်လေးပဲကျန်တော့တယ်ပေါ့နော်အဲ့လိုနေတာကြီးဖြစ်လာနေပြီအဲ့တော့ဘာဖြစ်ဖြစ်ကျွန်တော်ဖွဲ့လေးရှေ့ဆက်ပြီးတော့လက်တွဲညီညီနဲ့သွားကြမယ်အဲတရားနဲ့တရားတစ်ဖွဲ့နဲ့တစ်ဖွဲ့အပြစ်တင်တာမျိုးတွေ short ချမယ်အပြောကြတော့ကိုတက်နိုင်တာကြီးလှုပ်ပေးကြမယ်အားမရဘူးဆိုရင်တော့မှအားရအောင်ဘယ်လိုလှုပ်ပေးကြမလဲဆိုတော့စိတ်မျိုးနဲ့သွားမယ်ဆိုရင်ကျွန်တော်လိုချင်တဲ့ပန်းတိုင်းကိုရောက်မယ်လို့ပဲပြောချင်ပါဗျကျေလုံးကကိုမှန်တော့စီစဉ်ပွဲကြီးထမင်းတော့ပြောသွားတာနော်နောက်ပြီးကျတော့ကျွန်တော်တို့တော့စစ်ကောင်စီကိုဘလောက်တောင်ပိတ်ဆို့နိုင်ပြီဆိုတော့ကိုကတော့တော်လိုင်းအစနဲ့ခုအချိန်တွေကိုကြည့်လိုက်တော့အားလုံးလည်းတီးကြမယ်ထင်ပါတယ်နော်နောက်ပြီးကျတော့အားရချာတရင်လေးလည်းနေတိုင်းနေတိုင်းကြာရတယ်နောက်ပြီးကျတော့အခုလိုမျိုးချိန်တဲ့ရင်ကျွတ်ကာလာမှာနော်အဲ့လိုမျိုးအားရစတဲ့တဲ့လေးကြာရတော့ပို့ပြီးတော့ကောင်းတာပေါ့နော်ကြည့်ပြည်တဲ့နော်တဲ့ရင်ကျွတ်လေးမှာဒီမျိုးတဲ့ရင်လေးအောင်ပွဲတဲ့ရင်လေးကြာရတာအားရစစ်ချင်းနဲ့ကြမလို့ကျွန်တော်မျိုးလင့်ပါတယ်နော်နောက်ပြီးကျတော့နော်တုံးတက်ချက်လေးတွေကိုလည်းနော်ခေါင်းမှာရေးသွားပြပလို့ကျွန်တော်ပြောချင်နေနော်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲနော်ပြည်သူတွေအားလုံးကိုနော်ဘေးရန်ကင်းစေကြပါစေလို့ကျွန်တော်ဆုတောင်းပေးနေတဲ့နောက်ဗီဒီယိုချမ်းပြန်ဆောင်ချမယ်နော်